Dine Patan Pisia Nedeta Uba Nedea Pisi Sadota Bible, no? Number late by Manea Tadia Bible, okay. Dine Sadota Bible, Sabido, Oji, Naji Jaya. Patango Nade Patango Yopati Suda Sabi Yuda Nyando Jigo Uzo Nede Sekega Mayuya Sabi Yuda Nyan Suda Sinkara Wikara Lakana Binya Naibanda Swade Naya Thea Nia Dantia Napa Nia Dantia Naba a con a saint femino monde Ayada Su Wino Muma Tabi Yuda Nyando Yi Payade Ma Kingwa Shini Adi Tabi Yuda Nyando Yiga Loka Flada Loka Thinkara Loka Oka the Loka Sode Loka Lombama Sizia Hudemia a Kono Fido Mode Yando Yip Yene Bata Yopani Yade Pugu do ye say him Wado Bata Yode Soda the Sabin Yuda Yando Yi Puzo Nidabe Bajoli Did that be Yuda Yando Yi the Kulona Dawade Nabi Mahoke, a bit of my did another pity. Did that be Yuda Yandoji, Maya Busui, Mashi Busui? The Batandia will hollow Pima Hope, Nalo Pima Hope. Besiga Boda so de Zima, Peme Boy. Uno Monde, Besiga Boda, Shimyaduha. Gaga Nana, Jaja Nana, Mohode Mugoda. Vajole. Sabi Yuda Nyando Mayado. Domia Zobera, that being Yuda Nyando Yi by Jim Pite at Dojo. Thizia who the Miao, Tazamajan, a bone will now be though. What tardy, but handed Nado Pit. Nyando Yi, Jasaya, but handed Nado Pit. But I your banade, Buzo, Ne Yade, Bugu. Mado Buzo Ne Yade, but I'm Mado your banade, but I'm be. Labi Yuda Nyando Yigo, Buzo Nidabi. No got your papido, Buzo Nidadi. Labi Yuda Nyando Yigo, Buzo Nide, make me say Tima. I am Bubido, Yoya. I am Bubido, Dido Yoya. Dido I am a Bubina. Andre Pin all, Baking all, Yoga Pia all, Agagwe Pit all. I am Bubido, Yodi. I am Bubido, Yola Lushi. Eddie, your petty Bugui, say Tima. Sabi Yuda Nyando Yi Mayabu. Sabi Yuda Nyando Yi Uzoya Mayabu. Uzoya down below Maya, a few mia down below Mamia Pig. Dayo Batan your petty Bugu to her. Wado your petty Batan did another Medi. Sabi Yuda Nyando Yi Uzo Nidabi. Payai Bodai Nyando Yi Wado. Uzo la be, City, I will do your better, Uzo de Miati, two born it.
ထို့တူပဲပဋ္ဌာန်းတရားကိုနာတဲ့ပုဂ္ဂိုလ်တွေသဗ္ဗညုတဉာဏ်တော်ကြီးနဲ့မွေနောက်ပြီးတော့ဟောခဲ့တဲ့တရားတော်သဗ္ဗညုတဉာဏ်တော်ကြီးနဲ့မွေနောက်ပြီးတော့ဟောခဲ့တဲ့တရားတော်တွေကိုအခုငါတို့နာနေရပါလားဘုရားရှင်ကိုယ်မြတ်ကြီးမရှိ냐တော်လေးပဲဘုရားဟောတော်မူတဲ့သဗ္ဗညုတဉာဏ်တော်ကြီးနဲ့မွေနောက်ဟောခဲ့တဲ့တရားတွေအခုငါတို့နာနေရပြီဝမ်းမြောက်ဝမ်းသာဖြစ်လို့ရှိကုသိုလ်ရပါနားလည်ပြီနော်ဒါကြောင့်သေသေးရရအာယုံစူးစပ်ပြီးတော့နာခံမှတ်သားရင်မှုဖြူကြပါလို့တိုက်တွန်းပြဥပနိဒယပစ္စည်းဥပနိဒယပစ္စည်းသဒုဋ္ဌပိဋိမှာနံပါတ်4နံပါတ်5နံပါတ်6အခု9ပိုက်ရှိပါတယ်ပိုက်က9ပိုက်ထဲမှာအခုနံပါတ်6အပိုက်ပဲရှိတယ်နံပါတ်4နံပါတ်5နံပါတ်6 3ပိုက်ဟောပါမနက်ပြန်3ပိုက်ဆိုတော့ကုန်တော့ပါအဲ့ဒီနံပါတ်4အစကဘာလဲပူရိမာအာဟုသလာဓမ္မာပိစိမာနာအာဟုသလာနာဓမ္မာနာဥပါနေတယပစ္စယေနပစ္စယောဒါတပိတ်တပုတ်တပိုက်ပုံပူရိမာအာဟုသလာဓမ္မာပိစိမာနာကုသလာနာဓမ္မာနာကေသင်စီဥပါဒတယပစ္စယေနပစ္စယောဒါကတပတ်စာတပုတ်ပေါ့နောက်နံပါတ်3နံပါတ်6ပါပါလို့ဘူရိမာအကုသအပြာဒာဓမ္မာပိစိမာနာအကုသလာနာဓမ္မာနာဥပါလိတယပစ္စယေနပစ္စယောဟောဒီ3ပိုက်စာပိုက်3ပိုက်ကိုရှင်းပြီးတော့ပြောတော့ပါအဲ့ဒီစာဝကြ3ခုပေါ့အကုန်လုံး9ခုရှိတော့အကုန်လုံးလုံးထွေးပြီးတော့ဟောလိုက်ရင်နားလေမှာမဟုတ်ဘူးသဘောပေါက်မှလည်းမဟုတ်ဘူးနတ်လေးတွေခက်ခဲတဲ့အတွက်ကြောင့်ပရိသတ်နားမှာထွေးလုံးရစ်ပတ်ဖြစ်ပြီးတော့မရှင်းမလင်းပဲဖြစ်နေမှာဆိုလို့သုံးပုံစုထွေးရပြီးတော့ဟောတာဖြစ်တယ်ဒီတော့နံပါတ်4သရုပ်ထပိဋိမှာဘူရိမာရှေ့ရှင်း၌ဖြစ်ကုန်သောအာဟုသလာဘူရိမာအာဟုသလာဓမ္မအာဟုသောဖြစ်ကုန်သောတရားတို့ကပိစိမာနာနောက်ဖြစ်ကုန်သောအာဟုသလာနာဓမ္မာနာအာဟုသောဖြစ်ကုန်သောတရားတို့အားဥပါနိတယပစ္စယေနာဥပါနိတယပစ္စည်းဖြင့်ပစ္စယောဥပကာရကောကောင်းစွာမသွေယေစုပြုတတ်ပါပေတော့တည်းရှေးကဖြစ်တဲ့အကုသိုလ်နောက်ဖြစ်တဲ့အကုသိုလ်ကိုယေစုပြုပါတတ်ရှေးကဖြစ်ခဲ့တဲ့အကုသိုလ်နောက်ဖြစ်တဲ့အကုသိုလ်ကိုကျေစုပြုပါတဲ့ရှင်းပြပေးပါမယ်ဒီလိုပြောမှနားမလည်သေးရှေးကဖြစ်ခဲ့တဲ့ပြုလုပ်ခဲ့တဲ့အကုသိုလ်ဆိုတာဘာလဲဘဝပေါင်းများစွာသံဃာထဲမှာမသိမှုဥသိပြီးတော့အကုသိုလ်တွေပြုလုပ်ခဲ့ပါလိမ့်ဘဝတစ်ခုမှာပေါ့ရှင်းအောင်သေးရှိရနာကြည့်တို့ဒီဘဝမှာသာလူဖြစ်တယ်လူဖြစ်လို့ဒီလိုအသိတွေသိနေတာကို
ကုသိုလ်ကံအကုသိုလ်ကံအသီးတွေကုသိုလ်ပြုလို့ရှိရင်ကောင်းကျိုးအကုသိုလ်ပြုလို့ရှိရင်မကောင်းကျိုးသိနေတာကာမပဂါဒသမာဓိဉာဏ်ဆိုတဲ့ဉာဏ်နဲ့ရှင်ပြီးတော့ဗုဒ္ဓဘာသာတွေဖြစ်နေကြဗုဒ္ဓအေးအဆုံးမဗုဒ္ဓဘာသာမဖြစ်ခဲ့တဲ့ဘဝတွေကမရေမတွန့်အောင်မြားခဲ့ဗုဒ္ဓအဆုံးအမကိုမသိဗုဒ္ဓဘာသာမဖြစ်ပေနဲ့လူဘဝနဲ့ကျင်လေခဲ့တဲ့ဘဝတွေမြောက်များစွာရှိခဲ့ဒီဘဝမှာဘာသာကြားတယ်ဘာသာကြားတွေဟာဒီဘဝတွေနောက်ဘဝပြန်ပြီးတော့ဗုဒ္ဓဘာသာမဖြစ်လို့လည်းမပြောနိုင်ဒီဘဝကဗုဒ္ဓဘာသာကလည်းနောက်ဘဝမှာဘာသာကြားဖြစ်လို့မဖြစ်လို့လည်းမပြောနိုင်ဘူး။သောန္တရာကြီးကတပတ်လေပြီးတော့ဖြစ်လူဖြစ်လိုက်နတ်ဖြစ်လိုက်မြမဖြစ်လိုက်ငရေတေဆံဖြစ်တာအသူရကေဖြစ်လိုက်သောန္တရာလေပတ်နေတာဒီလိုပါပဲဒီလိုတို့မသိတဲ့ဘဝတစ်ခုမှာဖြစ်ခဲ့စေတော့ကကိုနှလုံးသွင်းကြည့်မသိတဲ့ဘဝတစ်ခုမှာလူဖြစ်ခဲ့စေတော့ကမသိတဲ့စိတ်အဝိဇ္ဇာဖုံးထားတဲ့စိတ်ပေါ်တယ်ကုသိုလ်မှလည်းမသိအကုသိုလ်မှလည်းမသိနေခြင်းဘလို့နေလုပ်ခြင်းဘလို့လုပ်ပြောခြင်းဘလို့ပြောစိတ်ကူးခြင်းဘလို့စိတ်ကူးကြံစေပြီးတော့ကြံတန်းတဲ့တရားတွေဒုက္ခကြအကုသိုလ်သူများတကိုသတ်ခဲ့တယ်သူများဥစ္စာကိုခဲ့တယ်အပြစ်ရှိမှလည်းမသိဘူးအဲ့ဒီဘဝမှာဗုဒ္ဓရဲ့အဆုံးအမရတော့အပြစ်ရှိမှမသိဘူးဒီဘဝတော့မှပဲလူတွေကြည့်အကောက်လုံးတွေသက်ဖြတ်ပြီးတော့အာမရတဲ့အတွက်ကြောင့်သတ္တယုံကြီးတွေတခါတည်းနောတွေစိတ်တွေသက်ဖြတ်နေရကြည့်အပြစ်ရှိမှကိုမသိဘူးလောဘဇောတိုက်ပြီးတော့အပြစ်ကိုလည်းနားမလည်ဘူးကြောက်လည်းမကြောက်ဘူးရှိမှလည်းမသိဘူးဒါစီးပေါ်ရဲ့ပဲဆိုပြီးတော့လုံးနေကြအများကြီးပဲအဲ့ဒါလိုဘဝတွေမှာလူဖြစ်ခဲ့တဲ့အခါဘာမှမသိခဲ့ဘူးမသိခဲ့တော့သူ့အသက်ကိုသတ်တယ်သူ့ဥစ္စာကိုတယ်သူ့အင်အားပြမတဲ့သေတောက်တယ်ဒိညာပြောဆိုမကောင်းတဲ့ကာယကဝစီကံမနောကံတွေလို့အဲ့ဒီဘဝကပြုလုပ်ခဲ့ပြီးတော့အဲ့ဒီအကုသိုလ်ကံပြီးဒီဘဝမှာလာပြီးတော့အကျိုးပေးအကုသိုလ်ဆိုတာမှိန်သေးဘဝမှာအကျိုးပေးအကုသိုလ်မမှိန်သေးခင်တော့နောက်ကလိုက်နေတယ်တကောက်ကောက်ဆာယဝအနုပါယိနေအယိတဘုနောက်ကလိုက်နေအကုသိုလ်လူတရားမှာကုသိုလ်အကုသိုလ်အယိနှစ်ခုရှိကုသိုလ်အယိကလည်းပဲအကြောင်းညီညွတ်တဲ့အခါအကျိုးပေးဖို့အတွက်နောက်ကလိုက်နေတယ်အကုသိုလ်အယိကလည်းအကြောင်းညီညွတ်တဲ့အခါအကျိုးပေးဖို့အတွက်နောက်ကလိုက်ဒီတော့ဒီဘဝမှာလူဖြစ်လာတဲ့ပုဂ္ဂိုလ်အကုသိုလ်အကျိုးဘဝတစ်ခုကအကုသိုလ်အကျိုးဒီဘဝမှာလာပြီးတော့ပြီးလာဒီဘဝမှာလာပြီးတော့အကျိုးပေးပြီးလာတော့ဒီဘဝမှာအကျိုးပေးလာဘဝတစ်ခုကပြုလုပ်ခဲ့တဲ့အကုသိုလ်ကဒီဘဝမှာမိန်တဲ့အတွက်ကြောင့်မိတဲ့အတွက်ကြောင့်ဒီဘဝမှာလာအကျိုးပေးဒီဘဝမှာဖရာတကားကြောင့်တကားပစ္စည်းလေးပါးတကားသာသနာကြီးညိုတဲ့ပုဂ္ဂိုလ်ပฏิစိတ်တွေတရားထိုင်တဲ့တရားအထုတ်တဲ့သူတော်ကောင်းတရားတွေကျင့်သုံးတယ်ဝိပဿနာတရားတွေကျင့်သုံးအားထုတ်တယ်လူတွေအမြင်ကတော့ဟာသူတော်ကောင်းကြီးပဲဝိပဿနာတရားတွေအားထုတ်နေတာပဲပฏิဆက်ဂုံတော်ပွားတရားအားထုတ်နေတာပဲတော်ဖြူစင်လေးစိတ်ရှိတဲ့ပုဂ္ဂိုလ်လို့ဒီလိုမြင်ကြဒီအမြင်နဲ့မှန်ပါတယ်ကောက်တာရလုံးတယ်သို့တော့အတိတ်ဘဝကအကုသိုလ်ကဘယ်သူမှမမြင်ရဘူးလောကစကားပြောတာရှိတယ်
Lan than lo lada wo be lu mien de. Kan than lo lada lu ma mien bu so de saka tku chi. Ateka pu lo ke de akudo wo chi chwe ga di bwa ma la mi la ye ka ja do. Ta kha de chu pe lai da. Akudo chu de pe. Ai phaya di de phaya da ga jaw sao de jaw da ga thing nga lu de thing nga da ga swan lu de swan da ga. Di lo do su ro gao de a ju jin song a thong ni bi do. Di kaနှိမ့်ဆက်ရလေသလားလို့စိတ်မချမ်းသာနှလုံးမသာရာဖြစ်ကြစိတ်မချမ်းသာနှလုံးမသာရာဖြစ်ငါမှာဒီဘဝမှာသူတစ်ပါးဆိုမကောင်းဘူးစိတ်တော်မကူကံငါးပါးကိုငါလုံအောင်ထိမ့်သိမ်းစောင့်ရှောက်နေဂုဏ်တော်ပတိစိတ်ပြီးတော့ဝိပဿနာတရားတွေအားထုတ်နေသီလကိုလုံအောင်ထိမ့်နေမိမိစိတ်ကိုဖြူစင်အောင်ထားတယ်ဒီလောက်တောင်မှပဲသူတော်ကောင်းတရားကိုကျင့်သုံးနေတဲ့ငါအတွက်ဒီအကုသိုလ်တရားတွေနှိမ့်ဆက်လို့ဖြစ်မှဖြစ်ရလေတယ်စိတ်ထဲမှာဒိဋ္ဌိအယူဆွေးတာဗဒါနဲ့ဒိဋ္ဌိကမနေ့ကပြောခဲ့တယ်ဖြောင်းဖြောင်းစမ်းကျင်ပတ်ဖရာတရားသံဃာရဏသုံးပါးကြီးညိုတယ်လူတွေတန်းတယ်ဆိုတာသတ္တတရားဒိဋ္ဌိအယူကဆွေးလာဖရာလေးမကင်နိုင်တော့ဘူးလားတရားလေးမကင်နိုင်တော့ဘူးလားဘယ်မှာလဲငါဒီလောက်သူတော်ကောင်းတရားကိုလုံးနေပါလေကိစ္စဘာကျိုးရှိလို့လဲတဘောဝတခန္ဓာအသီးလောက်ပဲသိနေတာဟုတ်နောက်ဘဝကဘလို့လုပ်ခဲ့တဲ့အကုသိုလ်ကိုမမြင်ဘူးသူကဒီဘဝမှာကုသိုလ်ကောင်းမှုတွေလုပ်နေတဲ့အကျိုးပေးရမှာပဲအကုသိုလ်တွေပျောက်သွားမှာပဲလို့ထင်တယ်မပျောက်ဘူးအလိုလိုဒိဋ္ဌိဝင်လာပြီးတော့မှားတဲ့အယူယူပြီးတော့တော်ပြီဖရာလို့ကိုလည်းမလုပ်တော့ဘူးတရားလို့ကိုလည်းမလုပ်တော့ဘူးလူဒါတန်းတာလည်းလကားပဲမိစ္ဆာဒိဋ္ဌိဖြစ်လာမိစ္ဆာဒိဋ္ဌိဖြစ်လာကြည့်တကယ်အဲ့ဒါဘာကြောင့်လဲဆိုတော့အတိတ်ကပြုလုပ်ခဲ့တဲ့ဘဝတွေအတိတ်ကပေါ့အတိတ်ကပြုလုပ်ခဲ့တဲ့ကောင်းမှုမကောင်းမှုအကုသိုလ်ကမကောင်းမှုအကုသိုလ်ကဒီဘဝမှာငါမှာလိုက်မိလာလို့အကျိုးပေးတယ်ဒီဘဝမှာငါကောက်အောင်လုပ်မယ်နောက်ဘဝကောက်အောင်လို့ဒီသဘောမျိုးပဲထားတယ်ဗုဒ္ဓဘာသာဝင်သူတော်စင်တယောက်ထားဖို့စိတ်ထားဖို့ပြောတာပါဒီသဘောမျိုးမထားဘဲနဲ့ဖရာပေါ်မှာကြီးညိုပြက်လာတယ်တရားပေါ်မှာကြီးညိုပြက်လာသံဃာပေါ်မှာကြီးညိုပြက်လာရဏသုံးပါးဂုဏ်ကိုမေးလျောပြီးတော့ပြစ်ပယ်လိုက်တယ်စွန့်ပစ်လိုက်တယ်မလုပ်တော့ဘူးဒီဘဝမှာလည်းဆုံးနောက်ဘဝမှာလည်းရှုံးနှခါနာဖြစ်တော့မယ်မှတ်သားဒါကြောင့်ဒီဘဝမှာဘလောက်ပဲရဏသုံးပါးကိုကြီးညိုပြီးတော့ဖရာလို့တရားလို့ကိုလှုပ်စေတာအတိတ်ကဝှကျွေးမကုံတော့ဝှကျွေးလိုက်လာတဲ့အခါကျတော့ဒီဘဝမှာဝှကျွေးကမိလာတယ်မိတဲ့ဘဝမှာကျုပ်ပေးတာပဲအတိတ်ဝှကျွေးပဲလို့မှတ်ယူကြပါနားလည်ပြီနော်အဲ့ဒါအတိတ်ကအကုသိုလ်တရားတွေကပြစ္ဆုတ်ပံမှာဥပနိသေယသတ္တိနဲ့ကျေစုပြုနေတယ်အတိတ်ကအကုသိုလ်တရားတွေဟာအတိတ်ကမိမိလုပ်ခဲ့တဲ့အကုသိုလ်တရားတွေဟာပြစ္ဆုတ်ပံမှာမှီပြီးတော့ကျေစုပြုနေတယ်လို့အဲ့ဒါလို့ပဋ္ဌာန်းတရားကိုနာတဲ့ပုဂ္ဂိုလ်တွေသဘောပေါက်နားလည်ပါအရှင်မောက္ကလန်ကြီးလေကိုယ်သား900ရိုက်ပြီးတော့ပြိဋ္ဌာဆရာသာမန်ကြီးပြီဆိုရင်တကောရမှာဣတတရတဲ့ပုဂ္ဂိုလ်ပဲသာပြေဇန်နဲ့ကြွတော့ပါလားရှောင်စားပြီးတော့ကြွတော့ရင်မရဘူးလားလို့မေးเสียရှိဝဲတဲ့ကျမ
ဝတ်နဲ့ကျမမလွတ်တာဘူးကျမနဲ့ဝတ်မလွတ်တာဘူးဆိုဝတ်နဲ့ကျမမလွတ်တာဘူးဆိုတဲ့ဝတ်လိုက်လာတဲ့ကျမငင်လာတဲ့အခါဇန်တရားလေးမဝင်စားနိုင်တော့ဘလို့မဝင်စားလို့မရဘူးအဘိညာဉ်လေးဝင်စားလို့မရဘူးကိုယ်သား900ရဲ့လက်ထက်မှာစင်းပါအောင်သူတခါတဲ့အသိခံဒါဝတ်ကြွေးအရှင်မဟုတ်လည်းငါစဉ်းစားတယ်ငါဒီဝတ်ကြွေးဘလို့ပါလိမ့်မလဲဆိုတော့ဘဝကအမေဘေကိုမိဖနှစ်ပါးကိုသတ်ခဲ့လို့ခံရမှာအရှင်မောက္ကလနှုတ်စဉ်ဘဝတုန်းကဘောဘုံများစွာတုန်းကပြုလုပ်ခဲ့တဲ့အကုသိုလ်မဟုတ်ပါလားစဉ်းစားနော်လေးလေးနဲ့စဉ်းစားနှုတ်စဉ်ဘဝတုန်းကပြုလုပ်ခဲ့တဲ့အကုသိုလ်ဘဝဘုံများစွာကြာတော့ဥပနိတယသတ္တိဘလောက်စွန်းတယ်ဆိုဟောအရှင်မောက္ကလဘဝမှာလာပြီးတော့အကျိုးပေးတဲ့အကုသိုလ်ကံကနားလည်ပြီနော်အဲ့ဒါဥပနိတယသတ္တိဥပနိတယအကြောင်းသဘောပေါက်ဒီတော့ဥပနိတယခေမှာအနန္တရူပနိတယအာရမဏုပနိတယပဂတုပနိတယဆိုတဲ့ဥပနိတယသုံးခုရှိသုံးခုစလုံးအတူတူပဲအနန္တရာပစ္စည်းနဲ့ဆက်ပြီးတော့ဘဝမချအကျိုးပေးတယ်ပဂတုပနိတယသတ္တိနဲ့အကျိုးပေးတယ်ပေါ့အဲထားတော့ဒါပြောလို့နားလည်မှာမဟုတ်ဒီတော့အကျိုးပေးတော့ရင်ဥပမာတစ်ခုဒါတဲ့ရှင်းအောင်ပြောလောဘဆိုတဲ့တရားကုသိုလ်လားအကုသိုလ်လားလောဘဆိုတဲ့တရားအကုသိုလ်ဒေါသဆိုတဲ့တရားကိုမောဟဆိုတဲ့တရားကိုဒိဋ္ဌိဆိုတဲ့တရားကိုမာနဆိုတဲ့တရားကိုလောဘလူရှင်တဲ့စိတ်အကုသိုလ်ဒေါသစိတ်ဆိုတဲ့စိတ်အကုသိုလ်မောဟတွေ့ဝေတဲ့စိတ်အကုသိုလ်ဒိဋ္ဌိဆွေးလန်းတဲ့အယူမှန်အကုသိုလ်မာနထောက်လို့တဲ့စိတ်မာနအကုသိုလ်နားလည်ပြီနော်ဒီလောဘဒေါသမောဟမာနဒိဋ္ဌိအကုသိုလ်တရားလူလောကပုထုဇဉ်လူလောကသဘာဝမှာဒီအကုသိုလ်နဲ့ပုထုဇဉ်ဤသဘာဝမကင်းကုသိုလ်နဲ့သာကင်းရှင်ကင်းလိမ့်အကုသိုလ်ကတော့အမြဲတမ်းမကင်းလူတယောက်ဒီလူဘဝလူလောကမှာဖြစ်လာတော့အကုသိုလ်နဲ့ကင်းတဲ့ပုဂ္ဂိုလ်တော်တော်ရှားမရှိသလောက်မကင်းနည်းနည်းပါးပါးလို့ဥမာပဲလုံးမိမှာပဲများများလုံးပါအကုသိုလ်နဲ့ကင်းတဲ့ပုဂ္ဂိုလ်မရှိဒီတော့ရင်လူတယောက်သူများတက်ကိုစိုက်ရှင်တယ်ဆိုကြပါစို့သူများတက်ကိုစိုက်ရှင်တဲ့စိတ်ပေါ်လာသူများတက်ကိုစိုက်ရှင်တဲ့စိတ်ဖြစ်ပေါ်လာတာကုသိုလ်စိတ်လားအကုသိုလ်စိတ်ကဲရှင်းရှင်းလေးပြောမယ်ဗျာတရားထိုင်ပြီးတော့တရားရှုမှတ်တဲ့အခါသူများသက်ကိုစိုက်ရှင်တဲ့စိတ်ဘလို့ပေါ်တယ်လဲဆိုတော့အောက်ကနေပြီးရဘိုးကြိုက်ဟုတ်တယ်နော်ရဘိုးကြီးတဲ့ကြောင်းတို့ဓမ္မအောင်တို့ဆိုစိတ်ကြောက်စရာကောင်းတာရဘိုးကြိုက်ရဘိုးထိုးပြီးယောဂီရဲ့စိတ်ထဲမှာဘလို့နေပါလိမ့်ဟမ်ရည်တည်နဲ့ရာကြီးကြီးနဲ့ခံစားရမခက်ဘူးလားကတ်တယ်နော်ဘယ်လဲပေါ်မှာညာလဲတင်ထားတာဖြုတ်ပြီးတော့ကြဘိုးကိုစမ်းရမှာလေခက်တဝေသားငါးမြတ်တို့ကိုငါဆိုရမှာလေခါရေကငါဆိုရမှာလေခါဘယ်နဲ့ငါးမြတ်ဖြစ်ပါလိမ့်မလို့ဆိုတဝေသားငါးမြတ်တို့တဝေသားပြောက်ငါးမြတ်တယ်ဆိုပြီးငါးမြတ်တော့တဝေသားမျက်စိအကန့်မျက်ကန့်သူများတွေဘာငားရတဲ့ညာငားရတယ်ဆိုတော့သူကလည်းငားများရှင်တော့ညာစိတ်
များပေါ်မှာနေပြီးတော့မြားကျဲမှာနေပြီးတော့အစာတက်ပြီးတော့ရှောင်းနာကာနာမျက်နှာကိုပေါ်ပြီးတော့ငါးများတယ်ရောလာလေရောဟိတ်ဆိုပြီးတော့မြားစာချလိုက်တာရေထေးမကြဘူးကုန်းပေါ်တင်နေရောမျက်စိမြင်သေးမမြင်သေးပုဂ္ဂိုလ်ကကုန်းပေါ်တင်မှသိသလားရေထေးကြမှသိသလားမသိဘူးသူစိတ်တွေရေထေးကြားနေအောက်ပဲလာလေရောဟိတ်ချလိုက်တာကုန်းပေါ်တင်ကြောင်လေးတော်ကလည်းပညာညုံနဲ့အစာချထွက်လာအစာချထွက်လာတော့ညတဲ့မှာအစာတက်ထတာတွေ့တော့ကြောင်ကအစာတွေ့တော့စားလာပေါ့မြို့တာပေါ့အာမီရောအာမီတော့ကြောင်ကမမြင်နိုင်တော့ဘူးတဲ့ညောင်းမမြင်နိုင်တော့ဒဝေသမြက်ကလည်းဟာငါတော့ကြိုက်ပြီတအားဆွေးပြီးတော့တုတ်လိုက်တာကုန်းပေါ်ရောက်လာအသားလေးမြားပြို့ဆွေးပြီးတော့ငါ့ကိုစမ်းကြည့်တယ်ဘယ်လောက်ကြည့်တယ်ငါလေးဘလို့ငါလေးဆိုစမ်းကြည့်တော့ကြောကိုပွက်ကြည့်လိုက်ဟာသူများတွေပြောတာကဒီလိုမဟုတ်ပါဘူးငါစမ်းမိတယ်ငါကနေရွက်လေးပါခြေထောက်လေးပါတယ်လက်လေးပါရေထဲမှာဒီလိုနေရွက်တို့ခြေထောက်လက်တို့ပါတယ်ငါရှိပါဦးရေတေးကဆိုအမှာရေတေးကငါဆိုအမှာလေဘလို့ငါဖြစ်ပါလိမ့်မယ်ကုန်းပေါ်မှာဒီလိုနေရွက်တို့ခြေထောက်တို့ပါတယ်ငါမရှိတဲ့အတွက်ကြောင့်ကုန်းပေါ်ကငါဆိုအမှာလေခါရေတေးကငါရေတေးမှာဒီလိုငါမျိုးမရှိတဲ့အတွက်ကြောင့်ရေတေးကငါဆိုအမှာလေခါဘယ်နဲ့ငါများဖြစ်ပါလိမ့်မလဲနော်လို့ကြီးတယ်နားလည်ပြီနော်ဦးလေးဘလို့လဲခပဲဘယ်အောင်ကောင်းမှတော့ဒီကိုတယ်ကျပုတ်ကြတာဟုတ်လားဟုတ်တာဟုတ်ယောဂီတွေကျပုတ်ကြတော့ကျပုတ်ကိုဆက်ရမှာလဲခဟုတ်တယ်နော်မသက်ပဲသိခံပြန်တော့ထိုးလိုက်တဲ့ကျပုတ်ဟုတ်လားခံစားခက်နေတာလဲခဘယ်နဲ့ညလုံးပါလိမ့်မလဲအဲ့ဒါလို့ပေါ့သူများတဲ့ကိုစိုက်ရှင်လေးစိတ်ဖြစ်တိုက်မှာအကုသိုလ်ဇောဝိတိအကုသိုလ်ဝိတိဇောတွေဖြစ်သူများတဲ့ကိုစိုက်ရှင်လေးစိတ်ဖြစ်တိုက်မှာအကုသိုလ်ဇောတွေဇောတယ်ဖြစ်မှမသိအကုသိုလ်စိတ်တွေကဖြစ်နေတာအကုသိုလ်ဝိတိအကုသိုလ်စိတ်အစဉ်အကုသိုလ်ဇောတွေဇောနားလည်ပြီနော်အဲ့ဒါလိုအကုသိုလ်ဇောတွေဇောပြီးတော့မှကဲမထူးတော့ပါဘူးဒီတရားကိုသားလေးရှာတရားဖြုတ်ပြီးတော့ငါသက်လိုက်ဦးပါပဲဆိုပြီးတော့အောက်ကိုလက်နှိုက်ပြီးတော့စမ်းလိုက်တာကြဖို့တွေးပါလေရောတွေးပလားတွေးတယ်အဲ့ဒီကြဖို့တွေးတော့ဘာလို့မှလဲလက်မနဲ့လက်ညွန့်နဲ့ဖြစ်ပြီးတော့သက်တာအားရပါရဟုတ်တယ်မလားတို့ငယ်တုန်းကလက်သက်မှုတွေလေလက်မနဲ့လက်ညွန့်ဖြစ်ပြီးတော့သက်ပြီးတော့သဲရုံမကသေးဘူးနမ်းကြည့်လိုက်သေးတယ်ကြဖို့နမ်းမှန်ရလားကဲဒီနှစ်ခုကိုနိုင်ကျင်ပြပါမယ်သူတစ်ပါးအသက်ကိုသက်ရှင်တဲ့စိတ်ကတခြားလားလောဘလားလောဘနောက်ကဒေါသမဖြစ်ဘူးလားဒေါသဆိုတာသက်မှဖြစ်တာသက်ရှင်တဲ့စိတ်ကလောဘဖြစ်နေပြီမှန်ရလားလောဘဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်စိတ်ဖြစ်အကုသိုလ်ဖြစ်တာနဲ့ပြီးတော့ပြီနော်အကုသိုလ်စိတ်ဖြစ်ပြီးတော့အကုသိုလ်စိတ်ကဇောနဲ့ကုံသွားပြီသစိတ်အကုသိုလ်ဖြစ်ပြီးတော့ယင်ကျဘိုးကိုစမ်းပြီးတော့သက်လိုက်တာကတခြားလားဒေါသလားသက်ရှင်တဲ့စိတ်ကတခြားလားဒေါသလားဒေါသကျဘိုးသေးလို့အကုသိုလ်ဖြစ်တော့လောဘဒေါသဆိုတဲ့အကြောင်းတရားကဟုတ်ကလားဥပနိဒေယလက်တည်တဲ့အကျိုးပေးလိုက်တာလောဘလိုချင်တဲ့စိတ်ဒေါသစိတ်ဆိုးတဲ့စိတ်မှန်ရလားလိုချင်တဲ့စိတ်ပြီးလောဘအကုသိုလ်စိတ်ဆိုးတဲ့စိတ်ပြီးဒေါသအကုသိုလ်စိတ်မှန်ရလားလောဘဒေါသမောဟကြောင့်အကုသိုလ်တရားအရှိခံပြီးတော့အကုသိုလ်စိတ်တွေထပ်ပြီးတော့မဖြစ်ဘူးလား
လောဘအကုသိုလ်စိတ်နော်ကျဖို့သက်ရှင်တဲ့လောဘအကုသိုလ်စိတ်နားလည်ပြီနော်အဲ့ဒီလောဘစိတ်ကိုအခြေခံပြီးတော့လောဘစိတ်ကိုအခြေခံပြီးတော့ကျဖို့မသက်ဘူးလားကျဖို့သက်တော့တစိတ်ပြန်ပြီးတော့မဖြစ်ဘူးလားအကုသိုလ်တရားအကြောင်းပြုပြီးတော့အကုသိုလ်ဖြစ်လာတာကိုဥပါနိတယသတ္တိနဲ့ကျေစုပြုတယ်လို့ခေါ်ပါတယ်ဒါကြရှင်းအောင်သာဓကတစ်ခုပြအောင်မယ်လူတယောက်ကိုအာဂါဒအညုထအညုအတေအာဂါဒအညုတေအာကြီးလာတဲ့ကအညုတေပြင်းထန်လာတဲ့ကဒီလူကိုသိခင်ဒီလူကိုညှိုးထားတယ်နေစမ်းမအောင်တပွေးတော့တွေးမှာပေါ့ဒီလူကတွေးတဲ့ခါကသတ်လူတယောက်ကိုအညိုးအတေအာဂါဒထားတာတခြားဒေါသလားဒေါသဖြစ်နေပြီနော်ကုသိုလ်လားအကုသိုလ်လားအကုသိုလ်အဲ့ဒေါသအကုသိုလ်စိတ်ကမပြောက်ပြက်ပေနဲ့တကယ်လက်တွေ့အဲ့ဒီလူနဲ့တွေ့တော့သက်လိုက်တယ်ဘယ်နဲ့ပြစ်သက်လိုက်တယ်ဒါနဲ့ကုတ်သက်လိုက်သိအကုသိုလ်ကိုအကြောင်းပြုပြီးတော့ဥပါနိတယသတ္တိနဲ့ဟောကာယကံမြောက်ပါဏာတိပါဒကံကိုမကျွလွန်ဘူးလားဒီတော့အကုသိုလ်အကြောင်းကြောင့်အကုသိုလ်အကြောင်းခံလို့ဒုတိယအချိန်မှာအကုသိုလ်အကြီးကြီးဖြစ်တော့ပြီမှန်ရလားဒါဥပါနိတယသတ္တိနဲ့ကျေစုပြုတယ်အကုသိုလ်ကိုအကုသိုလ်ကကျေစုပြုတယ်ဆိုတာလောဘစိတ်လေလူမြောက်ကိုစိုက်ကျင်တဲ့ဒေါသစိတ်လေအကုသိုလ်ပဲမဟုတ်လားအာဂဒစိတ်လေအကုသိုလ်ပဲမဟုတ်လားသူများကိုစိုက်လိုက်တာလေအကုသိုလ်ပဲမဟုတ်ဘူးလားအကုသိုလ်ကိုအကြောင်းပြုပြီးတော့အကုသိုလ်ဖြစ်တယ်လို့ဆိုလိုပါတယ်ဒါကြောင့်အကုသလောဓာပုရိမာအကုသလာဓမ္မာပိစိမာနံပိစိမာနံအကုသလာနံဓမ္မာနံဥပနိတယပိစိယေနပိစိယောဒါဟောတာရှင်းပြီနော်သိပြီနောက်ဒုတိယပတ်ပုရိမာအကုသလာဓမ္မာပိစိမာနံကုသလာနံဓမ္မာနံကေသင်စီဥပနိတယပိစိယေနပိစိယောဟောဒုတိယပုဂ္ဂိုလ်ရှင်းပြီရှေးခေတ်ဖြစ်ကုန်သောအကုသိုလ်တရားတို့ကနောက်ဘဝတွေကဖြစ်ခဲ့တဲ့အကုသိုလ်တွေဒီဘဝမှာငယ်ငယ်တုန်းကလုပ်ခဲ့တဲ့အကုသိုလ်တွေပေါ့နောက်ဘဝအကုသိုလ်ထားတော့ဒီဘဝမှာမသိမိုက်မဲငယ်တွေတုန်းကပြုလုပ်ခဲ့တဲ့အကုသိုလ်တွေအဲ့ဒီအကုသိုလ်တရားတွေကနောက်ဖြစ်တဲ့အကုသိုလ်တရားကိုကျေစုပြုကုသိုလ်တရားကိုကျေစုပြုဆိုတာဒါတဲ့ရှင်းအောင်ပြောမယ်နော်နားထောင်သိသိချာနားထောင်လူသဘာဝပုထုဇဉ်သဘာဝလူတိုင်းငွေစင်တောက်ကြီးကလေးမှာယောက်ျားဖြစ်စေမိန်းမဖြစ်စေအမျိုးသားအမျိုးသမီးဖြစ်စေမိုက်စမေမလိမ္မာတော့မိုက်စမေပဲမှန်ရလားမိုက်စိတ်တွေမိုက်သွေးတွေရှိခဲ့အဲ့ဒါလိုမိုက်စိတ်မိုက်သွေးတွေရှိနေတော့သူများသက်ရမှလည်းဝန်မလေးဘူးပိုးပြေကအစသူများသက်ကိုသက်ရမှာတစ်ချက်တည်းသေအောင်သက်ဝန်မလေးဘူးသူတစ်ပါးဥစ္စာကိုရမှာလေပေါ်တန်ပဲဝန်မလေးဘူးကံငါးပါးတစ်ပါးကိုကျူးလွန်ဖို့ဝန်မလေးဘူးငယ်ငယ်တုန်းကဆိုရင်မိုက်သွေးတွေထက်သန်နေတဲ့အချိန်တက်ကြွနေတဲ့အချိန်မှာမောဟအဝိဇ္ဇာဖုံးထားတဲ့အတွက်ကြောင့်အကုသိုလ်မှန်းလည်းမသိကုသိုလ်မှန်းလည်းမသိဘူးအကုသိုလ်မှန်းလည်းမသိကုသိုလ်မှန်းလည်းမသိမိုက်စိတ်မိုက်မှန်းနဲ့နေပြီးတော့တခါသိမိုက်မကန်အကုသိုလ်တွေလုပ်ခဲ့တချို့ကငယ်ငယ်တုန်းကမိုက်ပြီးတော့ကြီးတော့လိမ္မာလာတဲ့လူတွေရှိတချို့ကငယ်ငယ်တုန်းကလည်းမိုက်တယ်ကြီးတော့လည်းမိုက်တယ်သေုံထိုက်တိမိုက်တော့တဲ့လူတွေရှိလောကသဘာဝပြောနေတာနော်
ဒီတော့ငယ်တုန်းကအကုသိုလ်တရားတွေကိုတခါလေမသိအဝိဇ္ဇာဖုံးထားလို့မသိမောင်ထင်းမှနေသလိုပဲစမ်းလုံးကျင်တာလုပ်ခဲ့တဲ့အကုသိုလ်သူသက်ကိုလည်းသက်သူဥစ္စာလေးကိုမိမှာပဲပြေဇာဏန္တရိယကံဆိုတဲ့မာတုကာတကအမိကိုသတ်တဲ့ကံပိတုကာတကအဖကိုသတ်တဲ့ကံအာရဟန္တာကာတကအဟန္တာသတ်တဲ့ကံလောဟိတုပါဒသံဃာဗေဒကသံဃာသင်္ကိုတဲ့ကံလောဟိတုပါဒဖရာကိုသွေးစီအောင်လုပ်တဲ့ကံဒါကတော့အမတန်ကြီးတဲ့ပြေဇာဏန္တရိယကံပါပဲဒါကတော့မကျွလွန်စရာလည်းအကြောင်းမရှိဘူးသို့တော့တာမန်ကံကလေးတွေကတော့လို့သူ့သက်ကိုတိုက်ခြင်းသူ့ဥစ္စာကိုခြင်းသူ့အင်အားပြင်းပါခြင်းသေသေးသောက်ခြင်းလိန်ညာပြောဆိုခြင်းအကုသိုလ်တို့အကုန်လုံးအစုံလုပ်ခဲ့အဲ့ဒီလူဟာငယ်တုန်းကလုပ်ခဲ့ပြီမဲ့နေ့နေ့ကြီးလာတဲ့အခါသတိတရားဝင်လာသံဝရတရားဖြစ်လာဩငါဒီငယ်တုန်းကအကုသိုလ်ကံတွေတားလုပ်ခဲ့ပါလားအကုသိုလ်လုပ်တယ်တားလုပ်ခဲ့ပါလားတော်ပြီအသက်လေး50ကျော်60ကြီးပြီကုသိုလ်လုပ်ငန်းကိုငါဇောက်ချပြီးတော့လုပ်မယ်ကုသိုလ်ဆိုရင်အကုန်ကုသိုလ်သိမ့်ကျုံပြီးတော့လုပ်တယ်ဘာကုသိုလ်မဆိုပဲအကုန်လုံးကုသိုလ်ရပြီးရောဆိုတဲ့စိတ်နဲ့လုပ်နေရောညာရောကုသိုလ်တရားတွေပွားများကုသိုလ်လုံးယုံဘေးလာဆိုမဟုတ်သေးဘူးသီလခံယူစောင့်တည်7 ပါးသီလခံယူစောင့်တည်9 ပါးသီလခံယူစောင့်တည်သီလမြောက်နေအကုသိုလ်တရားတွေကြည်အောင်ဘာဝနာဝိပဿနာတရားတွေပွားများအထုအကုသိုလ်တရားတွေညှိအောင်ကုသိုလ်ကိုအကုသိုလ်နဲ့ဖုံးနေဖို့အဓိပ္ပာယ်ကကုသိုလ်ကိုအကုသိုလ်နဲ့ဖုံးတယ်ဆိုတာလုံနိုင်ပါမလားစဉ်းစားပဋ္ဌာန်းအလိုအဖြစ်ဆိုမလုံနိုင်ဘူးဘာကြောင့်လဲအတိတဘဝင်ကသနဘဝင်ကုပ္ပစ္စေတပစ္စဒရဝိဇ္ဇာသပစ္စသန္တိရဏဝုဒ္ဓဇောခုနှစ်ကြီးတော့အကုသိုလ်ဇောကြီးအကုသိုလ်လုံးတဲ့ကအကုသိုလ်ဇောစောပြီးတော့နေတယ်မှန်ရလားအကုသိုလ်ပြည့်တော့တာပဲအကုသိုလ်ဇောနဲ့သူများတက်ကိုတက်ခဲ့တယ်သူများဥစ္စာကိုခဲ့တယ်မသိမနေပါတော့အကုသိုလ်ဇောပဲအဲ့ဒီအကုသိုလ်ဟာအကျိုးမပေးပေးနဲ့နေနေပါမလားပျောက်ပြတ်သွားမှာမဟုတ်ဘူးအကုသိုလ်ဇောဟာမပျောက်ဘူးအကျိုးမပေးသေးလို့သာရှိနေရမယ်တချင်းတဘဝတစ်ခါတော့အကျိုးပေးမယ်ကျင်းသေးကိုအကျိုးပေးမယ်မှန်ပါရလားအဲ့ဒီအကျိုးပေးမှာအကုသိုလ်အကျိုးပေးမှာကြောက်လို့ဒီအကုသိုလ်ကိုကြည်အောင်ဘယ်လိုလုပ်ရပါမလဲဆိုနောက်ဆုံးဒါနသီလအကုန်လုံးပြည့်စုံလို့ဝိပဿနာတရားအထုတ်ဝိပဿနာတရားအထုတ်တယ်ဆိုတော့မဉ္ဇဉ်သောတာပတ္တိမဉ္ဇဉ်တော့ရလို့ရှိရင်အပေတကပိတ်တယ်ငရေဒိဋ္ဌာပြစ်တာအတုရကိအပေတကပိတ်တယ်အပေတကပိတ်အောင်ဒီဘဝမှာငါသောတာပန်ဖြစ်အောင်အာထုံးနေစုတခါတည်းအယုတ်ကြီးအေးခါအသွေးသားတွေပဲခါအသားတွေပဲစုပ်ပြက်သေပါစေဆိုတဲ့စိတ်နဲ့တခါတည်းတရားအထုတရားတော်လို့ဒိဋ္ဌိဝိသိကိစ္စကွာပြီးတော့သောတာပန်ဖြစ်တော့ရင်တော့စိတ်ရပါလေအဘာယဂမနိယဖြစ်တဲ့ငရေဒိဋ္ဌာပြစ်တာအတုရကိအပေလေးပါးကိုမဟုတ်တော့စိတ်ရပါလေသောတာပန်မဖြစ်ပေနဲ့တဏ္ဍာကြီးဇောကန့်လန့်ဖြစ်နေရင်တော့သောပြီမှာတရားထုတ်တယ်နော်ဒီဘဝမှာသောတာပန်ဖြစ်အောင်လို့အားထုတ်လိုက်လို့သောတာပန်ဖြစ်ရင်အပေတကပိတ်တယ်တရားအားထုတ်ညာတော်လေသောတာပန်မဖြစ်ဘူးဆိုကန့်လန့်ကြီးပဲဇောကန့်လန့်လို့ခေါ်တယ်ကန့်လန့်ကြီးဖြစ်တယ်နားလည်ပြီနော်အဲ့ဒီသောတာပန်မဖြစ်ရင်ဘဝဖြစ်လေဦးမှာပဲဘလောက်ပဲတရားအားထုတ်တော့သောတာပန်မဖြစ်ရင်ဘဝတွေဆက်ပြီးတော့မဖြစ်ဘူးလားဖြစ်သလားဖြစ်မယ်သောတာပန်မဟုတ်ရင်ဘဝတွေဆက်ပြီးတော့ဖြစ်လေအောင်မယ်ဆိုတော့ယင်အကုသိုလ်ကံကမနေဘူးကိုပြုလုပ်ခဲ့တဲ့အကုသိုလ်ကံကလိုက်ပြီးတော့တောက်ကလာပြီ
ဖြစ်တဲ့ဘဝမှာမိန်လေးနေရာမှာပြုပေးလိမ့်မယ်ဘလောက်ပဲသူတော်ကောင်းတရားကိုပဲလှုပ်လှုပ်ဘလောက်ပဲတရားအားထုတ်ထုတ်အဲ့ဒီမသိခေတ်စဉ်တို့ကလှုပ်ခဲ့တဲ့အကုသိုလ်စေတာအကျိုးကမိန်လေးနေရာမှာပြုပေးလိမ့်မယ်သဘောပေါက်သလားပျောက်သွားမှာမဟုတ်ဘူးကုသိုလ်ကိုအကုသိုလ်နဲ့ဖုံးလို့မရဘူးဝိသိအစဉ်အပြည့်ဆိုရင်အဘိဓမ္မာကိုကြောရင်ပို့ပြီးတော့နားလေအကုသိုလ်ဇောကတဝိသိကုသိုလ်ဇောကတဝိသိကုသိုလ်ဇောပြီးမှအကုသိုလ်ဇောဖြစ်တယ်ကုသိုလ်လုံးပြန်တော့လေကုသိုလ်ဇောပြီးမှအကုသိုလ်ဇောဖြစ်တယ်အကုသိုလ်လုံးပြန်တော့လေပဲအကုသိုလ်ပြီးမှနောက်တရားပြီးတော့ကုသိုလ်ဇောစောအတူတူမဟုတ်ဘူးတရားစီပဲဒီတော့မိန်လေးနေရာမှာကိုပြုလုပ်ခဲ့တဲ့အကုသိုလ်အလကားမနေဘူးနော်ငါ့ကိုမမိန်တော့ဘူးလို့မအောက်မိတ်နေတာမိန်လေးနေရာမှာပြုတ်ပေးတယ်ပဋိသင်ပါကံစနေတိသူ့ဘောပြုတ်ပေးတယ်သူများကိုအသက်ကိုသတ်တယ်ဆိုရင်ကိုလည်းသူများစီမှာအသက်ကတရားသူများဥစ္စာကိုလို့ရှိရင်ကိုဥစ္စာလည်းသူများပြန်ပြီးတော့ကိုခံရမယ်စသည်အပြင်သူ့ဘောပြုတ်ပေးတယ်မပြောက်ဘူးနော်ပျောက်တာကတော့ရှိပါတယ်ဦးနာပြောတဲ့အဟန္တာဖြစ်သောတဲ့ပုဂ္ဂိုလ်မှာလုံးဝပျောက်တော့အင်္ဂုလိမာလာကြီးအင်္ဂုလိမာလာလူပေါင်းတစ်ထောင်လက်ညှိုးဖြတ်ပြီးတော့သတ်ခဲ့တယ်အဟန္တာဖြစ်တော့နောက်ဆုံးအာရဟတမတ်ကိုရလို့ရှိရင်တော့ဘဝကုံဆုံးသွားတဲ့အတွက်ကြောင့်နောက်ဘဝအကျိုးပေးစရာမရှိတော့ဘူးတဲ့အကုသိုလ်အကျိုးပေးစရာမရှိတော့နားလည်ပြီနော်ကိလေသာတွေအကုန်လုံးကုန်သွားလို့နောက်ဘဝအကျိုးပေးစရာမရှိတော့အာရဟတမဉ္ဇဉ်ကိုမရလို့ရှိရင်တော့အကျိုးပေးဦးမှာအားတော့ဒီတော့ဒီအကုသိုလ်ကိုကုသိုလ်နဲ့ဖုံးလို့မရဘူးဆိုတာနားလည်သို့တော်လည်းပဲတရားဝိပဿနာတရားကိုရှုမှတ်လို့ရှိရင်သောတာပန်ဖြစ်ရင်အကျိုးပေးတယ်ဆိုတာအကုသိုလ်အပေလေးပါလွတ်တော်တယ်ဆိုတာလည်းသိကြဘုန်းကြီးတို့ပဋ္ဌာန်းပါဠိတော်ပညာဝါရမှာဇာနာဥပါဒေတိမဂ္ဂံဥပါဒေတိအပညာဥပါဒေတိဆိုပြီးတော့ဖွင့်ဆိုပြတာမဉ္ဇဉ်ဖူညာနိဗ္ဗာန်ကိုမတောင်းဘူးအသေးချာနားလုံးလားအကုသိုလ်လုပ်ပြီးတော့ရင်ပိဇာဏတိယကံ၅ပါးကိုထားလို့ဖရာတရားသံဃာမိဖပြီးတော့သံဃာကိုသင်္ကွေတဲ့ကံပြီးတော့ဗုဒ္ဓကိုဖရာကိုသွေးစင်းအောင်လုပ်တဲ့ကံမဟုတ်လို့ရှိရင်မိဖတတ်တဲ့ကံမဟုတ်လို့ရှိရင်ဖရာကိုသွေးစင်းအောင်လုပ်တဲ့ကံမဟုတ်လို့ရှိရင်သံဃာကိုသင်္ကွေတဲ့ကံမဟုတ်လို့ရှိရင်ဒီပြင်အကုသိုလ်တွေကတရားအားထုတ်လို့သောတာပန်ဖြစ်လို့ရှိရင်အကုသိုလ်တွေအပေလေးပါးကမကြောက်နိုင်တော့ဘူးလွတ်တော့ပုံစံကြည့်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့ဘုရားလက်ထက်တုန်းကတမ္ပဓာတိကဆိုတဲ့သူသက်ယောက်ျားပေါ့ဒါဆိုယူပြင်မှာသူသက်ယောက်ျားကြီးဗိမိသာမင်းတရားကြီးသူသက်ယောက်ျားပေါ့အနှစ်50နှစ်လုံးသူများသက်ကိုသတ်ခဲ့တဲ့ခံတွေအပြစ်ရှိတဲ့လူတွေသကိုးတွေဓမယတွေထောက်တဲ့ပိုးလိုက်ထုတ်ပြီးတော့ကားစဉ်တင်သတ်အကုသိုလ်တွေဘယ်လောက်များဘူးအငင်းစားယူလိုက်တော့ရင်ပြေးစင်းယူပြီးပေါ့ကဲကဒီနေ့တော့တစ်သက်လုံးလက်မှာသွေးသံနဲ့လိမ့်ပိတ်ပြီးတော့လက်တွေဆေးမွန်မြတ်တဲ့နုကနာဆွမ်းကိုငါရှက်ပြီးနုကနာသမင်းကိုရှက်ပြီးတော့စားမယ်လို့စားမယ်လုံးနေတော့ဟန္တာမတိဆွမ်းကကြော့တာအရှင်သာရိပုတ္တရာဆွမ်းကကြော့တာအင်းရှိကရတယ်အရှင်သာရိပုတ္တရာကိုမြတ်ကြီးဆွမ်းကကြော့လာတာပြီငါလုံးလူမပဲငါ55နှစ်ကာလပတ်လုံးတခါမှငါဒီလိုအလူမျိုးကိုမွန်မြတ်တဲ့အလူမျိုးကိုမလူခဲ့ရဘူးမနာပဒါကြီးလက်ပတိမနာမြတ်စွာဘုရားကမွန်မြတ်တဲ့အလူကိုလူရင်မွန်မြတ်တဲ့အကျိုးတရားကိုရတယ်ကိုဟောတာ
မောင်မြတ်တဲ့အလှကိုလှူလို့ရင်ချောချောမြတ်မြတ်အကောင်းဆုံးဖြစ်တဲ့အလှကိုလှူရင်အကောင်းဆုံးသောကျိုးကိုပေးဟုတ်ရလားယုံညံ့တဲ့အလှကိုလှူလို့ရှိရင်သူဘဝတ္တုကိုလှူရင်ယုံညံ့တဲ့အကျိုးပေးရမှာမြင့်မြတ်တဲ့လူဘဝတ္တုကိုလှူရင်မြင့်မြတ်တဲ့အကျိုးတရားကိုရမှာပဲရှိစေတော့ဒါကြောင့်သူစားမယ်နို့ထမင်းကိုနေပြီးတော့တခါတည်းအရှင်သာရိပုတ္တရာအိမ်ပေါ်ပင်းပြီးတော့ဆုံးကတ်တယ်ဆုံးကတ်ပြီးတော့အရှင်သာရိပုတ္တရာတဝက်ဖုံးပေးပြီးတော့တရားဟောမင်းဒီအနှစ်55နှစ်လူများကိုသတ်ဖြတ်နေခဲ့တယ်သူသတ်ရောက်ကြဝိပဿနာနဲ့ပတ်သက်ပြီးတော့ဒီကံတရားနဲ့ပတ်သက်ပြီးတော့ဟောလိုက်တဲ့တရားသူစိတ်ထဲမှာသံတရားဖြစ်နေငါနှစ်55နှစ်လုံးလူသက်ခဲ့တာတရားထုတ်လို့မရပုံညမရနဲ့လူထင်တယ်အဲ့ဒါတော့မှမဟုတ်ဘူးလို့သံတရားစိတ်ပြောက်ဟောတယ်အရှင်သာရိပုတ္တရာကသောတာပန်တော့မဖြစ်ဘူးတရားအဆုံးမှာအနုလောမညာရတယ်လို့ဆိုပါတယ်ဒါမဲ့အပေလေးပါဒါပေလေလို့အပေလေးပါဒီညာရရင်မဲ့နာကဖူနာကအနိကဖြစ်တဲ့မဲ့နဲ့အနိကဖြစ်တဲ့ညာဖြစ်တဲ့အတွက်ကြောင့်အပေကလွတ်တာနားလည်ပြီနော်အကုသိုလ်ကုသိုလ်လုံးလိုက်ဝိပဿနာကုသိုလ်ကြောင့်အပေကလွတ်တော့တယ်ကြိုက်ရှိစေတော့ဒါကြောင့်ဒုတိယပုဒ်ထဲမှာဘူရိမာအကုသလဓမ္မာပိစိမာနကုသလနာဓမ္မာနာအနန္တရပိစိယေနပိစိယောဥပနိတယပိစိယေနပိစိယောဒါဒုတိယပုဒ်ကြီးကေသင်စိပါတိနော်ကေသင်စိဥပနိတယပိစိယေနပိစိယောဒုတိယပုဒ်ကျင့်တာတတိယပုဒ်ကျင့်တာပြောပုရိမာအဗျာဒဓမ္မာပိစိမာနဗာလေပုရိမာအကုသလဓမ္မာပိစိမာနဗျာဒနာဓမ္မာနာဥပနိတယပိစိယေနပိစိယောတတိယပုဒ်ချင်းနဲ့နာအကုသိုလ်တရားကအဗျာဂတဖြစ်တဲ့ယုတ်တရားတွေကိုကျေစုပြုတဲ့စိတ်တရားကိုကျေစုပြုအဗျာဂတလို့ဆိုတာဘာလဲယုတ်တရားရဲ့အဗျာဂတဟောဒီခန္ဓာကိုယ်ယုတ်ဆိုတဲ့တရားဒီအဗျာဂတယုတ်တရားပဲခန္ဓာကိုယ်ထိုင်နေတဲ့အခုခန္ဓာကိုယ်ကြီးဒီအဗျာဂတဆိုတဲ့ယုတ်တရားအဗျာဒယုတ်တရားကိုအကုသိုလ်ကဘလို့ကျေစုပြုသလဲသူတစ်ပါးအသက်ကိုသက်လိုက်တယ်ဆိုကြစို့အဲ့ဒီသက်လိုက်တဲ့အကုသိုလ်အကျိုးဟာနောက်ဘဝတွေမှာအကျိုးမပြုလားပြုသလားနောက်ဘဝခန္ဓာဖြစ်တဲ့ဒုက္ခန္တာနာခန္ဓာဖြစ်တဲ့အကျိုးပြုတယ်အကုသိုလ်တရားကအဗျာဒယုတ်ဖြစ်တဲ့ယုံနာနှစ်ပါးထဲမှာအဲ့ဒီယုတ်တရားကိုဒုက္ခပေးအကျိုးပေးသူများသက်ကိုသတ်ခဲ့တဲ့ပုဂ္ဂိုလ်သူများလက်ရှိကိုရှိုးခဲ့တဲ့ပုဂ္ဂိုလ်ကိုလည်းဒီနောက်ဘဝမှာလက်ကျုပ်ရှေ့ကျုပ်ဖြစ်အကျိုးပေးဖို့ပြောတာပါဥပနိတယသတ္တိတဲ့အကျိုးပေးအဗျာဒကယုတ်တရားကိုအကျိုးပေးတယ်သို့တော့ပဋိသန္ဓေအခါကြတော့အပေပဋိသန္ဓေကြတော့နံတရားကိုအကျိုးပေးယုတ်တရားမပါတော့ဘူးဒါရှင်းပြလို့ရင်သိကြည်နေလိမ့်မယ်နံတရား၄ပါးအကျိုးပေးပြီးတော့ကာမစယုတ်နံတရားကိုအကျိုးပြုတော့ကံကျုပ်ဖြစ်တဲ့ယုတ်တရားဖြစ်လာအပေငရေတိစ္ဆာပြစ်တာအသုတွေပါနံတရားဥပနိတယဖြစ်စေတတ်နာတရားဥပနိတယပြည့်စုံတက်ပြီးတော့ယုံရောနာရောနှစ်ပါးဆိုဖြစ်တာမရေသေစံပြစ်တာအစုပဲအပေလေးပါအဲ့ဒီအပေလေးပါမှာအကုသိုလ်ကြောင့်အဗျာဒဖြစ်တဲ့ယုတ်တရားတွေနာတရားတွေခံစားနေရအကုသိုလ်ဆိုတဲ့အကြောင်းတရားကြောင့်ဥပနိတယပြည့်စုံအကုသိုလ်အကြောင်းပြုလိုက်ပြီးတော့ယုံနာတွေဒုက္ခဖြစ်နေ
Kayika Dokan, Kayi Kinsa, Dokinsa, Sedatika Dokan, Sedati Kinsa, Dokinsa. Oyo, say yo, Dokan will not pit me to sing ya, Aguzo. Aguzo, Teaga, Abiada Pite, Boama Pite, Kantayona, Gizu Bude. Nalibino. Either Boama Pite, Kantago, Gizu Bude, so we baga Piagata, Korea Piagata, so hit. We baga Piagata, so Kantago. Boade, ma Pite, Kantagoga, we bear we baga Piagata court. Again, we baga Piagata, so the Kantago, Shilushi, Messi, Na, Nakao, Sha, Go, say. Dora Shaba, Bala. Dora Shaba, Bala, Dora Shaba, that say, I own Shaba, doing the other. Messiga, Gaudi, I will do it, Magaudi, I will do it. Gaudi, I own Boma, Messiga, Messi, Boma, Gaudi, I own Jaya, day, sweet. Udala, we bet. Udo, you. Loga, Ludoja. Ah, did it? Minu say your Gauda, not a Udo to everyone, Miguel, Ojola. Udala, we bet. Udo, you. Magaudi, I own late iron. So it has nine you the Hadu. Magaudi, I own who Mialu. Agudala, we bet. Ah, the Miada, Bagoa, Namebishiba. Say Michanda or Agudu. Miasia de Kudu Agudu, Minda, Kudu Pite, Agudu Pite. Nagati, Avanja. Gaudi Adan, which are like the Payatan, the Adan, Gaudi the Din, Gaudi Saga, Gaudi Adan, the Jada, ah, wonder later. Udala, we best say the pit. Udo, we best say the pit. Magaudi Adan, which are like door. Ah, yes, said one, not Joy Edgy. Yes, said I was so edgy. Alone, Naloma, say behind that pin. Agudala, we bet, Agudu, you pit. Nakao, ya, go, detail, say detail. Dino di Kudu, Agudu, Lulo Gama, detail, Ubani de Atladina, Jesu Judah, the sheep. Adro Jesu June de Jago. Fishing of Pera, the Ubani de Abisi, or a pit. Ubani de Abisima, Kudo, Ubani de Abisi, Agudo ne Padabido, Ubani de Abisi, the new. Udo ne Padabido, Paya de Josau de Amadan Gigi de Udo de Lodi. Ubani de Abisi, Gigi, Pagadubani de Abisi pit. Pagadi Ahide, Ubani de Atadi. Agudo ne Padabido, Gigi de Agudo Lodi. Amingo Thadica, a Pago Thadica, a Handa Thadica, Banga was Linguidica, Paya was Lucy or Lodica, Aguduka, Amadan Gigi, Pipiago Mea with the Aguduka. Eddie Ubani Nidia Thadi, Braduba Nidia Jalo, Amadan Gigi de Agudo Taubani Pizzo. Napushi. Udo Tauba Agudo Tauban Napushi de Tega. Ponido. Diana Breda just saying, since I am a god. I look the boy pity Shima. Gigi, Udo de Hade, Lopuzala. Gigi, Udo de Hade, Ato Puzala. Dana Gudo de Gigi, and Lopuzala. Fila Gudo de Gigi, and Lopuzala. Bawana Gudo de Jajanana, Eva will be of the Ato Puzala. Dana Vida Pavanazo Udua. But Pagaduba Netia Fedi. Jesu Bume, Fedi, or Noka, Jesu Bume Fedi, Nobody Jesu Bume Fedi. Dido Kudu Mugo and Lobu Dala Malobu Lojin, Lobu or Josa, Josa Pido. Gigi de Kudu. Agudu. Amigo Zabudala, Pa Zabudala. The hand I will Tabudala. Banga will think with Budala.
ဖယားကိုသွေးစင်အောင်လုပ်ဘူးလားမလုပ်ဘူးဒီအကုသိုလ်ရှင်းကောက်ပြီငါမှတော့ကြီးကြီးကြည်ကြည်အကုသိုလ်ရှင်းတယ်မရှိဘူးအသေးမောအကုသိုလ်လောက်ပဲရှိမယ်ကြီးကျယ်တဲ့အကုသိုလ်ငါမှရှင်းရှင်းလင်းလင်းဖြစ်တယ်မရှိဘူးကြီးကျယ်တဲ့ကုသိုလ်တွေငါမလုပ်ရသေးဘူးအဲ့ဒီကုသိုလ်တွေထဲမှာကြီးကျယ်တဲ့ကုသိုလ်ထဲမှာလေဖယားပါဟောတယ်သတိပဋ္ဌာန်၄ပါးကိုဟောတယ်ဗျာကုသိုလ်ထဲမှာသတိပဋ္ဌာန်၄ပါးဒီအမြင့်ဆုံးကုသိုလ်အပဒံကောင်းတဲ့ကုသိုလ်သတိပဋ္ဌာန်၄ပါးဆိုတာဝိပဿနာဘာဝနာပွားဝိပဿနာဘာဝနာပွားများအထုတ်တာကာယ ानु ပဒနာသတိပဋ္ဌာန်ဝေဒနာ ानु ပဒနာသတိပဋ္ဌာန်စိတ်ဓာ ानु ပဒနာသတိပဋ္ဌာန်ဓမ္မ ानु ပဒနာသတိပဋ္ဌာန်သတိပဋ္ဌာန်၄ပါးတစ်ပါးပါးကိုဝိပဿနာပွားများလို့ရှိရင်ပကတုပနိတ္တယသတ္တိဖြင့်နိဗ္ဗာန်ကိုကျေစုပြုပြီမယ်ဆိုတာကိုမှတ်သားပြီးတော့ဒီနေ့၄၅၆ပစ္စည်း၃ပစ္စည်းဟောလိုက်တော့တဏှာရစွတ်တော့ပြီနော်မနက်ဖြန်မှာဆက်လက်ပြီးတော့၃ပစ္စည်းနာကြည့်အောင်ကဲတော်ကြပါစို့ Recording stopped.